အားလုံးမင်္ဂလာပါကျွန်တော်တန်းကြီးပြောင်းနေကြည့်ဆိုပါတယ်ဒါဒီကမစ္စတာတို့တော့အခက်စားခုနကျွန်တော်တိစားပြီးမယ်နော်တက်စားလေးကတော့မစ္စတာကြိုက်မယ်ထင်တာကဒီအခက်စားလေးကတော့မစ္စတာချီတော့ရှိကြည့်နေသူတွေအတွက်တော့အဆင်ပြေပါတယ်ပြောထရမှုလည်းရှိပါတယ်အဲ့ဆိုရှိကြပါမစ္စတာဒီဗီဒီယိုလေးကြိုက်လဲကျွန်တော် subscribe လုပ်ထားပြီးကြပါအဲ့ဒါဆိုကျွန်တော်ဒီနေ့ပြီးတော့အများတွေ့ရမှာပေါ့ဒါကျွန်တော်လိုက်လာပြီးလာကြပေါ့ပြောဒီဗီဒီယိုလေးရချက်လေးမင်းလေးအောင်ဆော့ရပါတယ်တက်တူဆော့ရပါတယ် Okay let's go start ရပါမယ်Don't lie, I know you've been thinking it. And two times you let it slip from your lips. You got too much pride to make any promises. Thinking that we got time and you wanna keep it in. I want you out in the pouring rain. I want you down on your knees. Praying to God that I feel the same. I'm right here, baby, so please.ဒီလိုရတယ်လောက်မနာသိချင်တဲ့ချစ်တော်ခေါမမေးပါကြတော့ဆီယူ